စာအိတ်နယူးယောက်မြို့ကြီးမှာနေစဉ်လူပေါင်းရာနဲ့ချီပြီးသေဆုံးနေကြပါတယ်။အချို့ကသဘာဝအတိုင်းအချို့ကအသက်ခံရပြီးအချို့ကတော့ကိုအဆုံးစီရင်သွားကြပါတယ်။ကဘာပေါ်ကအခြားမြို့ကြီးတွေလိုပါပဲ။မူခင်ဆရာဝန်ရုံးကဝန်ထမ်းတွေဟာသေဆုံးသူတွေကိုအခင်းဖြစ်ပွားရာနေရာကနေရင်ခွဲစစ်ဆေးမဲ့ရင်ခွဲရုံစီဒါမှမဟုတ်ရင်ခွဲစစ်ဆေးဖို့မလိုဘူးလို့သတ်မှတ်ထားတဲ့အလောင်းထားရာနေရာစီတည်ယူပို့ဆောင်ပေးရပါတယ်။ဒါကတော့အဲ့ဒီဝန်ထမ်းတယောက်ရဲ့အကြောင်းပါ။ဆာရာနဲ့သူမရဲ့လုပ်ဖော်ကိုင်ဖက်တို့ဟာတနေ့ကိုအခင်းဖြစ်ပွားရာနေရာအများပြားကိုတွားရောက်ရပါတယ်။အလောင်းတွေရွှေ့ပြောင်းရတာစိတ်မချမ်းမြေ့စရာကောင်းလွန်းလို့ဆာရာကစိတ်ခံစားချက်မပါအောင်နေဖို့တော်တော်လေးစူးစမ်းရပါတယ်။တွေးထွက်တန်ရိုးဖြစ်ပြီးပျက်စီးနေတဲ့ခန္ဓာကိုယ်တွေကဆိုးရွားပေမယ့်ပုပ်ပွားနေတဲ့အလောင်းတွေကတော့ပိုဆိုးပါတယ်။အဲ့ဒီအလောင်းတွေကမင်းမရနိုင်တဲ့အနံ့ဆိုးတွေထွက်နေပြီးလောက်ကောင်းနေပိုးကောင်းနေနဲ့ဖူးရောင်နေတတ်ပါတယ်။တနေ့တာကုံဆုံးလို့ဆာရာအိမ်ပြန်ရောက်တဲ့အခါသူမမြင်တွေ့ခဲ့ရတဲ့မြင်ကွင်းတွေကတော့စိတ်ထဲကမထွက်ခဲ့ပါဘူး။ဒီနေ့မှာတော့ထုံစံအတိုင်းသူမအခန်းထဲဝင်ပြီးမိဖွင့်လိုက်ပါတယ်။အစားအစာတွေပြီးစားနေရင်သူမမြင်ခဲ့တာတွေကိုမေးပြဖို့ကြိုးစားပါတယ်။ဒါပေမဲ့သူမရဲ့စိတ်ကသေဆုံးမှုတစ်ခုချင်းစီကိုခွဲချမ်းစိတ်ဖြာနေမိပြီးသူတို့ဖြတ်တန်းခဲ့တဲ့ဘဝဝေးဖွားခြင်းចောင်းစားတက်တဲ့ရက်ပျော်ရွှင်စရာနဲ့ဝမ်းနည်းစရာအချိန်တွေကိုတွေးနေမိပါတယ်။မေးပြဖို့ကြိုးစားပေမဲ့မအောင်မြင်ပါဘူး။တကယ်တော့ဆာရာရဲ့ခင်မွန်းဆုံးပါသွားတာ12လကျော်ပါပြီ။ဆုံးရှုံးမှုရဲ့နာကျင်မှုကသူမအတွက်လက်တွေဆန်လွန်နေပြီးဆွလွတ်ဖို့မဖြစ်နိုင်သေးပါဘူး။သူမဟာရေပန်းအောင်မှာတနင်္ဂနွေကြော်ကြအောင်ရေချိုရင်စီးချလာတဲ့ရေပူတွေနဲ့အတူနာကျင်မှုတွေရေမြောင်းထည့်ပါသွားပါစေလို့မျှော်လင့်နေမိပါတယ်။ရုတ်တရက်မိပြတ်သွားပါတယ်။သူမတက်ပြင်းချလိုက်ပြီးအိယာဝင်ဖို့အချိန်ကောင်းမယ်လို့တွေးလိုက်ပါတယ်။အမောင်ထဲမှာစမ်းတဝါဝါနဲ့မိချစ်နဲ့ဖျောင်းတိုင်လိုက်ရှာပြီးရှာတွေ့တော့မိထွန်လိုက်တယ်။အိတ်ခမ်းစီပြပြချင်းရှောက်သွားရင်ဒီနေ့အဖြစ်အပျက်တွေကိုခေါင်းထဲပြန်စင်စားကနောက်တနေ့အတွက်စိတ်ကိုပြင်ဆင်လိုက်ပါတယ်။သူမအိယာဝင်ပေမဲ့ကောင်းကောင်းအိတ်မပြောခဲ့ပါဘူး။သေဆုံးသူရဲ့ပုံရိပ်တွေနဲ့ခင်မွန်းတဲ့ရဲ့မျက်နှာကိုမြင်အောင်ပြီးလက်နိုးနေပါတယ်။နောက်တနေ့မှလည်းဒီလိုပါပဲ။တဘာဝအတိုင်းသေသွားသူအသက်ခံရသူကိုတက်သေးသူအလောင်းတွေနဲ့ပါပဲ။အိမ်ပြန်ရောက်တော့ဆာရာဟာပုံမှန်လိုရိုးလို့စင်တိုင်းစားတယ်ရေချိုးတယ်ပြီးတော့အိယာဝင်ပါတယ်။ဒါပေမဲ့ဒီတခါမိပိတ်ဖို့လို့တော့တကားဝမှာတစုံတစ်ယောက်ရှိနေသလိုခံစားလိုက်ရပါတယ်။တစုံတစ်ယောက်သို့မဟုတ်တစုံတစ်ခုကအဲ့ဒီမှာရန်နေရပါ။သူမမိပြန်ဖွင့်လိုက်တော့ဘာမှမရှိတော့ပါဘူး။တကားဝမှာလူပူလေးတစ်ယောက်ရန်နေရကိုမြင်လိုက်ရတယ်လို့တေချာနေတဲ့အတွက်သူမကြောက်လန့်တကြားငြိမ်သက်သွားပါတယ်။တကားဝကိုစိုက်ကြည့်ပြီးလှမ်းခေါ်ပေမဲ့ဘာတမ်းမှမကြားရပါဘူး။မိနစ်အနည်းငယ်ကုန်ဆုံးသွားတယ်။သူမပြေးချင်ပေမဲ့ဘယ်ကိုပြေးရမလဲ။ထက်မယ်ဆိုရင်လည်းအဲ့ဒီတကားပေါက်ကပဲထည့်ရမှာလေ။သူမမလှူရှာနိုင်တော့ပါဘူး။နောက်ဆုံးပဲအချိန်ကအသက်ရှူခဲ့လေတော့မမှတ်မိတော့ပါဘူး။အသက်ရှူထုတ်ပြီးပြန်ရှူသွင်းလိုက်တဲ့အချိန်မှာတကားဝမှာလက်တစ်ဖက်ပေါ်လာတာကိုသတိထားမိလိုက်ပါတယ်။ပြီးတော့မျက်နှာမပါတဲ့ကောင်တစ်ခုဘေးကနေဖြည်းဖြည်းချင်းထွက်လာပါတယ်။လူပူလေးအခန်းထဲဝင်လာပြီးမြင်ကွင်းကနေပြသွားတဲ့အခါဆာရာဟာဆောင်ကိုမျက်နှာအထိဆွဲတင်လိုက်ပါတယ်။သူမအမောင်ထိတ်ကိုစားကြည့်နေတော့ကတင်အောက်ခြေကနေသူဖြည်းဖြည်းချင်းထွက်ပေါ်လာတာကိုမြင်လိုက်ရတယ်။သေချာကြည့်လိုက်တော့မှလူပူလေးတစ်ယောက်ဖြစ်နေတာကိုတွေ့လိုက်ရပါတယ်။ဆာရာကဆောင်းကြားတွေကနေပြန်ကြည့်နေတယ်။အော်ဖို့ကြိုးစားပေမဲ့အတန်မထက်လာဘူး။သူကပူနိုးနီးလာပြီ။ဆာရာကဆောင်းကြားတွေကနေပြန်ကြည့်နေတယ်။အော်ဖို့ကြိုးစားပေမဲ့အတန်မထက်လာဘူး။သူကပူနီးလာပြီ။သူမရှိမှဝင်ထိုင်လိုက်တယ်။ပြီးတော့စကားပြောလာတယ်။မပူပါနဲ့။သူအနေရမပြုတ်ပါဘူး။စကားပြောချင်အောင်တသက်ပါလို့ပြောပါတယ်။နောက်နာရီအနေငယ်ကြားတဲ့အထိသူတို့စကားထိုင်ပြောဖြစ်ကြတယ်။တမရဲ့ငယ်ဘဝအိမ်ထောင်ရေးခင်မွန်းတဲ့ရဲ့သေဆုံးမှုနဲ့ခင်မွန်းမရှိတဲ့နောက်ပိုင်းအလုံးထဲဘဝမှာရုန်းကန်နေရပုံတွေကိုပြောပြဖြစ်ကြတယ်။ညီနဲ့တဲ့အထိစကားပြောပြီးတဲ့နောက်မှာတော့သူမစိတ်သက်သာရသွားသလိုခံစားလိုက်ရတယ်။ ဒီ
တကယ်ကိုတက်သားသွားရမလို့တနစ်ကျော်တွင်ပထမဆုံးချိန်ဖြစ်မနက်မိုးလင်းတဲ့အထိအိပ်ပျော်သွားခဲ့ပါတယ်။အလုံးမှာတော့ထူးမရှိပါဘူး။အိမ်ပြန်ရောက်တဲ့အခါသူမစိတ်ကြည်လင်ပြီးပေါ်ပါနေပါတယ်။သူမအိယာဝင်ပြီးတက်သားနဲ့ကြည်နံနေမိတယ်။အိပ်ပျော်ခါနီးမှာသူမရဲ့နောက်ကျောဘက်မှာတစုံတစ်ခုရှိနေသလိုခံစားလိုက်ရတယ်။သူမလန်နိုးပြီးလှည့်ကြည့်လိုက်တော့ကတင်ဘေးကစပွဲခုံပေါ်မှာစာအိတ်သေးလေးတစ်ခုကိုတွေ့လိုက်ရတယ်။သူမဘာဖြစ်တော့မဲဆိုတာသိလိုက်ရတဲ့အခါတုန်လှုပ်သွားပါတယ်။သေဆုံးမှုဖြစ်စဉ်တွေကိုခေါင်းထဲပြန်မြင်ရောက်လာတယ်။အသေးပြောက်ရှိတဲ့အခန်းတိုင်းမှာဒီလိုစာအိတ်မျိုးအမြဲရှိနေတတာကိုသူမပြန်သတိရသွားတယ်။သူမသူတို့နဲ့တွေ့လိုက်သွားရတော့မယ်ဆိုတာသိလိုက်ပါပြီ။သူမရွေးချယ်ခဲ့မိပြီ။ပြီးတော့အဲ့ဒီရွေးချယ်မှုအတွက်သူမအကြီးကျယ်နောင်တရနေမိပါတော့တယ်။